ရေဒီယိုအန်ယူဂျီသတင်းစင်များမင်္ဂလာပါခင်ဗျာ။ကုကျင်းအစပြီး2024ခုနှစ်ဧပြီလ16ရက်ညပိုင်းမှာတင်ပြပေးမယ်။ရေဒီယိုအန်ယူဂျီစီရေးသတင်းများကိုကျွန်တော်ရန်နိုင်ကဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်။ပထမဆုံးတင်ဆက်ပေးခြင်းနဲ့စီရေးသတင်းကတော့သောထီမြို့နယ်ကောက်ကွေကျေးရွာမှာအပြင်းပြင်းပြည်သူတို့အားအကြမ်းဖက်စစ်ကောင်စီလက်အောက်ခံပြည်သူစစ်အဖွဲ့မှကောက်ကွေရွာနီးမှာအကြောင်းမဲ့ပစ်တက်လိုက်တယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်။သောတိမြို့နယ်ကောက်ကွေကျေးရွာမှာအပြစ်မဲ့ပြည်သူတို့အားအကြမ်းဖက်စစ်ကောင်စီလက်အောက်ခံပြည်သူစစ်အဖွဲ့ကကောက်ကွေရွာနီးမှာအကြောင်းမဲ့ပစ်တက်ခဲ့ပါတယ်။ဧပြီလ16ရက်မှာဖြစ်စဉ်ကို KNU ဗဟိုကအတည်ပြုဖော်ပြပါတယ်။အာဏာသိမ်းအကြမ်းဖက်စစ်ကောင်စီလက်အောက်ခံပြည်သူစစ်အဖွဲ့က2024ခုနှစ်ဧပြီလ15ရက်နေ့မှာပစ်တက်ခဲ့တဲ့ကိုဇော်ဝင်းမြင့်အသက်33နှစ်မှာဦးကောင်ပွင့်ထံရာနဲ့ဘယ်ဘက်ရင်အောင်မှာကြီထိမှန်တေဆုံသွားခဲ့ရတယ်လို့ဆိုပါတယ်။အဲ့ဒီတေဆုံမှုနဲ့ပတ်သက်ပြီး PDF အူဆိုကအာနာသိန်းအကြမ်းဖက်စစ်ကောင်စီတပ်အားအားပေးထောက်ခံတဲ့ Telegram Channel တွေမှာနေမိုင်းတလုံး MA22G16 တောင်းနဲ့ပျောက်ကြားပေါင်းမီတစ်ထည့်ရရှိခဲ့ပြီး၎င်းတို့အဖွဲ့ကထိခိုက်မှုမရှိဘူးလို့ဝါဒဖြန့်ထားတာကိုတွေ့ရှိရပါတယ်ခင်ဗျာ။အခုဆက်လက်ပြီးပလမြို့ရင်းနှီးစိတ်ကမ်းမှာမြင်းမျိုးတို့ဒံယာရစကားစားတပ်ဖွဲ့တွေကိုပို့ဆောင်ပြီးကာကွယ် Drone တပ်ဖွဲ့က Drone နဲ့ဘုံသီး၃လုံးကျဲချတိုက်ခိုက်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပလာမြို့ရင်းနှီးစိတ်ကမ်းမှာမြင်းမျိုးကိုဒံယာရစကားစားတပ်ဖွဲ့တွေကိုပို့ဆောင်၍ကာကွယ် drone တပ်ဖွဲ့မှ drone နဲ့ဘုံသီး၃လုံးကျဲချတိုက်ခိုက်ခဲ့ပါတယ်။ဧပြီလ14ရက်နေ့မနက်9နာရီဝန်းကျင်မှာပလာမြို့ဝင်းဆိုင်ဘုံအနီးလှုပ်ရှားလာတဲ့အင်အား90ခန့်ပါဖက်စစ်စစ်ကြောင်းနဲ့ပြည်သူကာကွယ်တပ်မတော်ပလောမြိတ်ခဲအမတ်တန်ရင်မားမိတ်တပ်ပေါင်းစုတို့ထိတွေ့ပစ်ခတ်မှုဖြစ်ပွားခဲ့တယ်လို့သတင်းရရှိပါတယ်။အပြန်အလှန်ပစ်ခတ်မှုတနင်္လာနေ့ဖြစ်ပွားပြီးတဲ့နောက်တိုက်ပွဲဟာငြိမ်သက်သွားခဲ့ပြီးမနက်7နာရီဝန်းကျင်မှာဖက်စစ်တပ်ဟာတိုက်ပွဲအတွင်းထိခိုက်ဒဏ်ရာရရှိတဲ့စစ်သားတွေကိုပလာမြို့ရင်းနှီးစိတ်ကမ်းမှမြေမြို့ကိုပို့ဆောင်ရန်ကြိုးစားခဲ့တဲ့အတွက် drone တပ်ဖွဲ့က drone နဲ့ဘုံသီး၃လုံးကျဲချတိုက်ခိုက်ခဲ့တယ်လို့အတည်ပြုပါတယ်။အဲ့ဒီတိုက်ပွဲတွေအတွင်းမှာဖက်စစ်စစ်တပ်ရဲ့ထိခိုက်ကိုတိတိကျကျသိရှိနိုင်မှုစုံစမ်းနေဆဲဖြစ်ပြီးကာကွယ်ရေးဘက်မှရဲဘော်တအူးမစိုးရင်ရတဲ့ဒဏ်ရာရရှိခဲ့ပါတယ်ခင်ဗျာ။အခုတခါမြိတ်တဝဲခရိုင်အတွင်းအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့မှကလာရ103တရင်မှတရင်မှုဒူဘုံမူကြီးအောင်ဟိန်အပါဝင်စစ်ကောင်စီတပ်ဖွဲ့ဝင်48ဦးလက်နက်ချညံ့ခံခဲ့ပြီး၎င်းတို့ထံကလက်နက်ကြီးလက်နက်ငယ်68လက်သိမ်းဆည်းရမိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မြိတ်တဝဲခရိုင်တွင်အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့မှကလာရ103တရင်မှတရင်မှုဒူဘုံမူကြီးအောင်ဟိန်အပါဝင်စစ်ကောင်စီတပ်ဖွဲ့ဝင်48ဦးလက်နက်ချညံ့ခံခဲ့ပြီး၎င်းတို့ထံကလက်နက်ကြီးလက်နက်ငယ်68လက်ကိုသိမ်းဆည်းရမိခဲ့ပါတယ်။ဧပြီလ16ရက်မှာ KNU ဗဟိုကစစ်ရေးသတင်းကိုအတည်ပြုထုတ်ပြန်ပါတယ် KNU ကရင်မျိုးသားစီယုံကော့တူးလေအုတ်ချုံနယ်မြေဘိတ်တဝဲခရိုင်တွင်အာနာသိန်းကျမ်းပတ်စစ်ကောင်စီတပ်ဖွဲ့မှခလာရ103တရင်ကတရင်မှုဒုဗိုလ်မှူးကြီးအောင်ဟိန်အပါဝင်စစ်ကောင်စီတပ်ဖွဲ့ဝင်48ဦးလက်နက်ချညံ့ခံခဲ့ပြီး၎င်းတို့ထံမှလက်နက်ကြီးလက်နက်ငယ်68လက်သိမ်းဆည်းရမိခဲ့ပါတယ်လို့ဖော်ပြပါတယ်ခလာရ103တရင်မှတပ်ဖွဲ့ဝင်တွေဟာ၎င်းတို့တပ်ဆွဲထားရာတပ်စခန်းအားဆွန့်ခွာပြီးထီထံပြူဟာကိုပြန်လည်ပူးပေါင်းရန်ပြန်လာတဲ့လမ်းမှာကရင်အမျိုးသားလူမျိုးရေးတပ်မတော် KNLA တပ်မဟာအမှတ်၄မှ2024ခုနှစ်ဧပြီလ15ရက်နေ့မှာမောထာဒေသနဲ့ထီထာကြားမှာကြားပြတ်တိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်မ6ဦးခန့်သေဆုံးခဲ့ပြီးတဲ့နောက်ကြံတပ်ဖွဲ့ဝင်တွေလက်နက်ချညှန့်ခံခဲ့တာဖြစ်တယ်လို့သိရပါတယ်။လက်ရှိချိန်မှာလက်နက်ချညှန့်ခံလာတဲ့ခလာရ103တရင်ကတရင်မှုဒုဗိုလ်မှူးကြီးအောင်ဟိန်ပါဝင်စစ်ကောင်စီတပ်ဖွဲ့ဝင်48ဦး KNU ဘိတ်တဝဲခရိုင်တာဝန်ရှိသူများကနိုင်ငံကလည်းနဲ့ချချင်းဆိုင်ရာဥပဒေများနဲ့ညီထိန်းသိမ်းစောင့်ရှောက်ထားတယ်လို့သတင်းရရှိပါတယ်ခင်ဗျာအခုနောက်ဆုံးမုံရမြို့ရှိကန်သာယာရေကစားမန်တပ်မှအာဏာသိမ်းစစ်အုပ်စုအားကာမီကာဆေတစင်းဖြင့်တိုက်ခိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စကိုင်းတိုင်းမုံရမြို့ကန်သာယာရေကစားမန်တပ်မှအာဏာသိမ်းစစ်အုပ်စုအားကာမီကာဆေတစင်းဖြင့်ဧပြီလ15ရက်နေ့မနက်9နာရီခွဲကမှပြည်သူ့ကာကွယ်တပ်တွေကတောင်းတမန်လေကြောင်းစစ်စီရင်အဖြစ်တိုက်ခိုက်ခဲ့တယ်လို့ထုတ်ပြန်ထားပါတယ်အဲ့ဒီတိုက်ခိုက်မှုမှာမန်တက်နောက်ကျောရှိအာနာသိန်းစစ်အုပ်စုထံကြောက်ရောက်ခဲ့ပြီးပောက်ကွဲတံတွေကြဲကြဲလောင်လောင်ထွက်ပေါ်ခဲ့ကြောင်းဒေသခံများကတဆင့်သိရှိရပါတယ်။အဆိုပါမန်တက်ရှိအာနာသိန်းစစ်အုပ်စုကဂျမ်ဘာများနဲ့အခိုင်အမာအထိုင်ချတပ်ဆွဲထားတာဖြစ်ပါတယ်။ Fixed Wing Drone နဲ့ကာမီကာဆေတိုက်ခိုက်နိုင်ခဲ့ပါတယ်။စစ်စင်ရေးအားဂျာတူဝန်နေပညာတပ်ဖွဲ့ရဲ့ Team 3 PDAF ဂျာတူဝန်နေပညာတပ်ဖွဲ့ရဲ့ Team 4 SSDF Eagle Wing Drone Force ဗီရာဗျန် Drone Team ERI တိုင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့Union Brothers UB ပြည်သူ့အကျိုးဆောင်အဖွဲ့ငါတို့ထောက်ပို့အဖွဲ့နဲ့ဒေသခံပကဖအဖွဲ့များနဲ့စလင်းကြီးပလဖတရင်တပ်ဖွဲ့တွေကပူးပေါင်းဆောင်ရွက်ခဲ့တာဖြစ်ပါတယ်။ဒေါင်းတမန်လေကြောင်းစစ်စင်ရေးဟာရှိတဲ့ပစ္စည်းလေးတွေနဲ့ပူးပေါင်းပြီးရနိုင်
ဒီမှာဆီယနာရှင်စနစ်ကိုအစွမ်းကုန်တွန်းလှန်တိုက်ခိုက်နေပါတယ်။မိဘပြည်သူများကပုံမပူပေါင်းပါဝင်ပေးပါကဒရုန်းအစီးရေများများနဲ့စွမ်းအားပြင်းရန်တွေကိုအသုံးပြုပြီးယခုထက်ပုံမထိရောက်အောင်မြင်အောင်တွန်းလှန်ရေးကိုဆောင်ရွက်နေမှာဖြစ်တဲ့အတွက်ကြောင့်ဆီယနာရှင်စနစ်အမြန်ဆုံးနှီးကုန်းချုံနိုင်ရေးအတွက်မိဘပြည်သူများအနေနဲ့မလျှော်သောဇွဲနဲ့ဆက်လက်ပူပေါင်းပါဝင်ပေးကြပါရန်မေတ္တာရက်ခံထားပါတယ်ခင်ဗျာ။အခုတင်ပြခဲ့တဲ့စီးရေးသတင်းတွေကို Radio NUG သတင်းတောက်မင်းတီဟန်ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။